အားလုံးပဲမင်္ဂလာပါ My TV မြန်မာကပြန်လဲကြိုဆိုပါရစေကျွန်တော်တို့ရဲ့ရေဘော ID ပါဒီနေ့ခုနှစ်ရက်ဆန်းလာ2024ညပိုင်းစီဇန်လေးပေါ့နော်ညပိုင်းစီဇန်မစခင်ကျွန်တော်ဘာပြောချင်လဲဆိုတော့ကျွန်တော်ဒီအကျန်းမာကြီးသိမ့်မကောင်းနှစ်ရက်လောက်တော့ရှိပြီဒီနေ့မှမဟုတ်ပါဘူးဒါပေမဲ့ကျွန်တော်မိတ်ဆွေတွေလည်းကျွန်တော်အစီအစဉ်တွေကိုကျွန်တော်မပြတ်ကွက်ချင်ဘူးအဲ့တော့နှစ်ရက်လောက်ရှိပြီဒီနေ့စေကန်းသွားတယ်ပေါ့နော်စေကန်းသွားစေးရိုက်ထိုးလိုက်တယ်စေးရိုက်ထိုးလိုက်ပြီပြန်လာပြီးတော့မှကွန်ပျူတာဖွင့်ဖုံးဖွင့်တရင်ကြီးကောက်ကြည့်ပေါ့နော်အဲ့မှာတရင်တစ်ပုဒ်တွေ့တယ်ပေါ့နော်ယောဂါတွေယူပစ်တယ်လို့ပျောက်သွားတယ်လို့ခံစားရတယ်ပေါ့နော်တရင်ဌာနတစ်ခုကနေပြီးတင်ထားတာအဲ့ဒါဘာလဲဆိုတော့မောင်းတော်နာခငါ့ကိုအရခတက်တော်အေကအပြီးပိုင်တိတ်ပိုက်လိုက်ပြီဆိုတဲ့တရင်အဲ့တရင်တွေ့တော့ကျွန်တော်တို့ပျော်ရတယ်နော်ကျွန်တော်လည်းပျော်ရတယ်ဖြစ်နေတဲ့ယောဂါတွေတော့နည်းပျောက်သွားတယ်လို့ခံစားရတယ်လူကတော့နည်းတော့ဝီဖြစ်နေတာတိတ်တယ်ခံစားမိတယ်ပေါ့နော်အဲ့ပျော်ရတာပေါ့နော်ပြောခြင်းတဲ့ဇာတ်ကားတွေပြောရမှာပေါ့နော်ပြောခြင်းတဲ့အကြောင်းအရာတွေကျွန်တော်မိတ်ဆွေတွေကျွန်တော်ပြောရမှာပျော်ရတာပေါ့နော်အဲ့တော့အာရခတ်တော်အေကမောင်းတော်မြို့မှာရှိတဲ့ဒါတခုရီးသေးသောလက်ကျန်စခန်နခငါနေချာဆောက်ဌာနချုပ်ကိုမနေ့ကဒီစမှာ6ရက်နေ့ကအောင်မြင်စွာတိတ်ပိုက်လိုက်ပြီဖြစ်တယ်ဆိုပြီးတော့မှအဲ့ data တွင်တရင်အရင်းမြစ်တရားပြောတာတဲ့เนาะအဲ့တော့ထွက်ပြေးနေတဲ့အချမ်းဘတ်စစ်ကောင်စီတပ်ဖွဲ့ဝင်တွေလည်းဒါလိုက်လံရှင်းလင်းမှုတွေပြုလုပ်နေတယ်ဆိုပြီးတော့မှသိရတယ်เนาะအဲ့တော့အရကအတက်တော်အနေနဲ့အချမ်းဘတ်စစ်ကောင်စီရဲ့ဒါဒီကြောင်းကနေအပြင်းထန်ဘုံကျဲကာကွယ်နေတဲ့ဂျားရကနေနခငါးကိုတတိပြောင်မြောက်စွာနဲ့ထိုးစစ်ဆင်တိုက်ခိုက်ပြီးတော့မှအခုလိုတိတ်ပိုက်နိုင်နေတာဖြစ်တယ်လို့တိရတယ်ပေါ့နော်ဒါသူတို့ဒါရခိုင်တရင်ဌာနတစ်ခုပါပေါ့နော်အဲအကြမ်းဖက်စစ်ကောင်စီကသူတို့တက်နိုင်တဲ့တခုတည်းသေးတော့သူတို့လုံနေကြအတိုင်းနခငါးကိုလေကြောင်းကနေအကြီးကျယ်ဘုံကျဲတိုက်ခိုက်နေတယ်လို့သိရတယ်ပေါ့နော်အခုလက်ရှိအချိန်အထိနခငါးကိုအကြမ်းဖက်စစ်ကောင်စီကအကြီးကျယ်ဘုံကျဲနေပါတယ်တဲ့နော်စခန်းတစ်ခုလုံးကိုရစရာမရှိအောင်ဒါဖြတ်စည်းပစ်နေတဲ့သဘောပါတဲ့တတွင်းတရင်အတွင်းထဲကိုဒါဂျက်နှစ်စီးနဲ့ပေါင်900အဘုံ၄လုံးသူတို့ဒီနောက်ခါကတရင်တွေကိုချတယ်ပေါ့နော်အဲ့တော့ရန်သူမိတ်ဆွေမသိတော့အကုန်လုံးကင်ထုတ်ပလိုက်ပြီပေါ့နော်အဲစစ်အရာရှိအကြီးအကဲတွေဖမ်းဆီးရမိလားအကြဆုံးသွားတာလားတော့အတိအကျမသိရသေးဘူးလေနော်ကဲထုတ်ခဲ့တဲ့အကျဉ်းသား၅ဦးကတော့စေကူတမှုခံယူနေတယ်တဲ့အဲ့တော့မွတ်စလင်၅ဦးနဲ့ရခိုင်၃ဦးပါတယ်လို့သိရတယ်ပေါ့နော်အကျဉ်းသား၅ဦးလည်းဒါကဲထုတ်ခဲ့တယ်ဆိုပြီးတော့မှပြောတယ်ပေါ့အဲ့တော့နောက်ခါကတော့အဲ့လိုသတင်းတက်လာတယ်အဲ့တော့ video file တခုလည်းတက်လာတယ်ပေါ့နော်။နောက်က9နာမှာတိုက်ပွဲဖြစ်နေတဲ့ video file ဆိုပြီးတက်လာတယ်။အဲ့ဒါလေးလည်းကျွန်တော်ဖွင့်ပြပါမယ်။နောက်ကငါစခင်လေးကောချီကြီး။အေးမုံတော်မလို့ကြကြည်လိုက်ဟဲ့။အဲ့လိုတော့เนาะအဲဗီဒီယိုဖိုင်လေးတက်လာတယ်အဲ့တော့ဒါတော့ကျွန်တော်တို့အတွက်နာခငါရပြီဆိုတော့ဒါဝန်တာစရာတင်းပေါ့เนาะအာရခတက်တော့ကတော့အဲတရားဝင်တင်းထုတ်ပြန်ပါလိမ့်မယ်အဲမနေ့ကညတရားဝင်တင်းထုတ်ပြန်လာတာတော့အန်နဲ့ပတ်သက်ပြီးတော့ပေါ့เนาะအန်တမျိုးလုံးကိုလုံးဝထိန်းချုပ်ထားတယ်တပ်ပုံတွေလည်းတက်လာတယ်အဲ့ဒီမှာသူဌာနဆိုင်ရာရှေ့တွေမှာအဲချန်ခိုင်ရုံးတွေနောက်ပြီးတော့လဝကရုံးတွေအဲ့လိုပေါ့เนาะရဲစခန်းကနေအဲ့လိုဌာနဆိုင်ရာရှေ့တွေမှာကျွန်တော်အရခတက်တော်ကရဲဘော်တွေရိုက်တပ်ပုံရိုက်ထားတဲ့ပုံတွေအများကြီးတက်လာတယ်ပေါ့နော်အဲ့တော့အရခတက်တော်ကဘာပြောလဲဆိုတော့အခုအန်တမျိုးလုံးကို A ကလုံးဝထိန်းချုပ်ပြီးသွားပြီအဲ့တော့ကွက်ကွက်ကလေးကနပခတိုင်းစစ်ဌာနချုပ်ကွက်ကွက်ကလေးပဲကျန်တော့တယ်ဒါကိုလည်းမကြာမီအချိန်တွင်းမှာအရာတိုက်ခိုက်သိမ်းပိုက်မယ်ဆိုပြီးတော့အရခတက်တော်ကကြေညာထားတယ်ထုတ်ပြန်ထားတယ်အဲ့တော့အန်လည်းမကြတော့ဘူးပေါ့နော်ပြီးလို့ရှိရင်မှကျော်မျိုးမင်းတို့ပြောလိမ့်မယ်အန်အချင်းနေပေါ့နော်အဲ့တော့ဝန်တာစရာပေါ့နော်အဲဒုတိယတိုင်းစစ်ဌာနချုပ်တစ်ခုကိုကျွန်တော်တို့ဒါအဲလက်ထဲကိုရောက်လူစဲစဲဖြစ်နေပြီပေါ့နော်ရောက်လူစဲစဲဖြစ်နေပြီအဲ့ဒါအဲ့လိုအခြေအနေရှိတယ်အဲ့ဒီကနေပြီးတော့ကျွန်တော်တို့ဂွားဘက်ကိုတစ်ချက်သွားလိုက်တော့ဂွားရွာတေကုန်းမှာယာယီအထိုင်စခန်းကိုဒါအေကတိုက်ခိုက်သိမ်းပိုက်လိုက်တယ်တန်တွဲကွာလမ်းပေါ်မှာရှိရရော်တက်ကုန်းเนาะအချမ်းဘတ်စစ်ကောင်စီရဲ့အထိုင်စခန်းကုန်းပေါ့เนาะအဲ့ဒီကိုမနေ့က
ချောင်းနေညပေါ့နော်အပြင်းထန်ထိုးစစ်ဆင်ပြီးတော့ဒါတိုက်ခိုက်သိမ့်ပိုက်ပြီးဖြစ်တယ်ဆိုပြီးတော့သိရတယ်နော်အဲ့တော့ဒေသခံသူကတော့ရာသီကုန်းကတက်တယ်နောက်ဆုတ်သွားပြီလို့ပြောတယ်အမြောက်တက်တယ်ရောတင့်ကားတွေရောအကုန်လုံးနောက်ဆုတ်သွားတယ်ဒီကနေ့တင့်ကားတွေထိရှိတယ်နော်ရဟိုင်းကွင်းထိဆုတ်သွားပုံရတယ်နော်ရဟိုင်းကွင်းကကွာနဲ့တိတ်နှီးသွားပြီတဲ့နော်စခန်းကုန်းကရွာကလူတွေကိုအေကကဲထုတ
Tông gốc chỉ này là tông gốc gà rồi cho nó lúc sắc hà ngào ở tiến thẳng thu dưới xe này đấy rồi để cho kì à đấy à tông gốc chỉ này đi đi thu ra là gà rồi ấy ngã khà ngào bộ nó ngã khà ngào thu ra lại bộ nó nấu ra được khu gà rồi lì ra điều này cho nó lâu sâu xì kì bà đấy lì ra điều này tao sọc xì xì nhì để bưu lâu nì bà à bà lấy rồi chẳng phải xì gọn xì mô bì lì ra xì gà ngủ tao với chết mà sang đông ngà lâu nè nó xíu ác ủ gà đạp chứ khát tạc khai kẻ đấy nó Oven special operation mà nó à tôi đã đi đi thâu kia này mà nó ai đi biết cái đại khái hôm nay bắt đầu bị rồi mà nhà sĩ này tôi cha sĩ này thế sau này nó bị rồi lê yên nó sĩ bác sĩ này rồi tia nó ở lê đấy nhà sĩ cả tổ u sĩ tia sân u sư sư con sang ngã u thế sau này rồi tia đấy nó cả lê đấy xí mà khăn quay gì lê ốc mu gì à bảo vậy, nhà sĩ là u nè, cha sĩ ngã u à, chiến thắng rồi thành nhà sĩ đấy, nó. À, lý do sao khán giả mà sĩ đấy, vay tuổi tại cái gì, à, lý như sĩ đấy, hàng gà ấy, nó như hay như thà để hàng gà ấy, nó, ai hàng gà được biết đâu. Ờ, khu, thi cái tế số mu của đã, khu cái này u tia đấy, à, thi cái biết sĩ tế số mu sĩ em nó, nào biết sẽ là sống ra như thế này biết đấy, nó. ဒါလည်းမော်ဘီလေးတဲ့စကန်ကိုမိမိရရဒါကျွန်တော်တို့စစ်စင်ကြီးဆောင်ရွက်နိုင်တဲ့အခြေအနေတစ်ခုပါနောက်တစ်ခါဗမော်အခြေအနေကတော့အမနီယာညာကျွန်တော်ပြောသွားသလိုပါပဲဗမော်ကတော့မြို့ထဲမှာတော့ကျွန်တော်တို့တော်လိုင်းတပ်ဖွဲ့တွေကဒါနေရာယူထားပြီးပြီစခ21နော်တိုင်းရင်းဌာနချုပ်မှာဒါတိုက်ပွဲတွေအပြင်းထန်ဖြစ်နေတယ်ဆိုပြီးတော့မှဗိုလ်မှူးကြီးနော်ကပြောထားတာအတည်ပြုပြောထားတာရှိတယ်အဲစီရေးရလက်အသေးစိတ်အခြေအနေကိုတော့ဒါအတိပြုနိုင်ခြင်းမရှိသေးဘူးဆိုပြီးပြောထားတယ်ပေါ့နော်အဘမောကတော့တိုက်ပွဲတွေဆက်လက်ပြင်းထန်ဆဲပါနောက်တစ်ခုကတော့ကျွန်တော်တို့နိုင်ငံရေးအခြေအနေပေါ့နော်အဲဒါကတော့စီရေးကတော့ပြောရရင်ကျွန်တော်တို့ဘက်မှာအသာစီးတွေပါပဲနော်နိုင်ငံရေးအခြေအနေကကုလသမဂ္ဂမှာတမန်ကြီးဦးကျော်မိုးထွန်းကဆက်လက်ပြီးတော့မှရှိနေပါတယ်အဲ Critician Committee ကနေပြီးတော့မှအမဲမရွေးပဲနဲ့မဲနဲ့မဟုတ်ဘဲနဲ့ဒီတိုင်းအတီးပြုတ်ဆုံးဖြတ်လိုက်ပါတယ်အဲ့တော့တနှစ်ဆက်ပြီးတော့မှတမကြီးဥကြုံဘိုးထွန်းကုလသမဂ္ဂမှာဆက်ရှိနေပါမယ်ဒါတခုပေါ့နော်အဲ့တော့ဒီကနေ့ကျွန်တော်တို့ကမ္ဘာရေးတွေကြည့်ရတာအာနာရှင်တွေကတဖြည်းဖြည်းနဲ့ကြာဆုံးလာတဲ့သဘောတွေ့ရတယ်ပေါ့နော်အခုဆိုရင်အာဆက်ကလည်းသူ့တိုင်းပြည်တွေကနေထွက်ပြေးနေရတဲ့အခြေအနေရောက်သွားပြီပေါ့နော်အာဆက်ဆိုလည်းစီးရီးယားတမရနော်ဖွေးပြေးဝက်ပြေးပြေးရတဲ့အခြေအနေကိုရောက်သွားတယ်နောက်ပြီးတော့သူရဲ့ပတ်ဝန်းကျင်နိုင်ငံပေါ့နော်အာရဲနိုင်ငံတွေကိုစစ်ရေးရထားအကူအညီပေးဖို့တောင်းဆိုခဲ့တယ်သို့တော်လည်းဘယ်နိုင်ငံကမှသူ့ကိုစစ်ရေးရအကူအညီမပေးခဲ့ဘူးနော်အဲ UAE တို့ Egypt တို့ Jordan တို့ Iraq တို့ပေါ့နော်အဲ့ဒီနိုင်ငံတွေပေါ့နော်အာရဲနိုင်ငံအများပြားထံမှသူကစစ်လက်နက်ပစ္စည်းနဲ့စစ်ရေးအကူအညီတွေတောင်းခံခဲ့တယ်ဒါပေမဲ့အာဆက်ကိုအဲ့ဒီနိုင်ငံတွေကငင်းဆိုလိုက်တဲ့အတွက်အခုအာဆက်စစ်ရေးမှာရှုံးနေပြီးတော့မှဒါမော်စကိုကိုထွက်ပြေးသွားတယ်လို့တရင်တွေမှာတော့ဖော်ပြတာတွေ့ရတယ်ပေါ့နော်အဲအာနာရှင်တွေကအခုနောက်ပိုင်းပေါ့နော်အခုနောက်ပိုင်းမှာအာနာရှင်တွေတတ်ဆိုးမရှိတော့ပါဘူးခစ်ခါလာကြီးကပြောင်းလာတဲ့အခါကျတော့အဲလူတွေကလူသားဆန်နဲ့ယဉ်ကျေးမှုတွေထုံးကားလာပြီလေနော်အဲ့တော့အာနာရှင်တွေအတွက်နောက်ကျရင်နေရာမရှိတော့ပါဘူးဒီလိုပါပဲတဖြည်းဖြည်းနဲ့မရောက်နိုင်လဲပျောက်ွယ်သွားမှာပါကျွန်တော်တို့နိုင်ငံကနေတော့ကျွန်တော်တို့ကလက်မလျှော့ဘဲနဲ့အားတင်းပြီးကျွန်တော်တို့ဆက်တိုက်နေဖို့လိုအပ်ပါတယ်။ဒါကျွန်တော်တို့စီးရီးယားเนาะတော်လိုင်းရေးဆိုလို့ရှိရင်2011ခုနှစ်ထဲကစဖြစ်တာပေါ့เนาะစဖြစ်တော့အခု2024ဆိုတော့73နှစ်ရှိသွားပြီ။အဲ့တော့73နှစ်လုံးလုံးဒီတော်လိုင်းရေးတော်လိုင်းရေးသမားတွေကကြမ်းကြမ်းခံပြီးတော့မှဒီအာနာရှင်ကိုเนาะမဆုံးမနစ်တော့ဇွဲလုံးလာဝရိယာတွေနဲ့တွန်းလှန်ခဲ့တာပါ။
တော့ကျွန်တော်တို့တော်လိုင်းကြီးကပြောရလို့ရှိရင်၄နှစ်တောင်မပြည့်သေးပါဘူး၄နှစ်မပြည့်သေးခင်ကာလမှာတော့မှကျွန်တော်တို့တော်လှန်ရေးရဲ့ရလဒ်ဟာစီးရီးယားရဲ့ရလဒ်ထက်အများကြီးတာပါတယ်အဲဒါကြောင့်ကျွန်တော်တို့အားတင်းထားပါဆက်ပြီးတော့မှကျွန်တော်တို့လက်တည်နော်ခိုင်မြဲစွာတွဲထားပြီးတော့မှဒီအာဏာရှင်ကိုကျွန်တော်တို့အပီးတိုင်မောင်းထုတ်ဖြစ်ပါမယ်နော်ဘာမှစိတ်ဓာတ်ကြကြမရှိပါဘူးနော်စီးရီးယားတော့မှဒီနေ့73နှစ်ကြာတဲ့အချိန်မှာစစ်ပွဲကြီးမပြီးသေးဘူးဒါအာဏာရှင်ထွက်ပြေးတဲ့အဆင့်ပဲရှိသေးတယ်ပြန်လေဒီစော်ကြီးလုပ်ငန်းတွေလုပ်အောင်အများကြီးလုပ်အောင်နော်အဲ့ကျွန်တော်တို့ကပြောရလို့ရှိရင်ငကူကလေးကဒီကျွန်တော်တို့တိုင်းသားတွေရှိမှာကသူတို့မှာကိုယ်ပံပြဋ္ဌာန်းခွင့်အတွက်နော်ဖွဲ့စည်းပုံအခြေခံဥပဒေသူတို့မှာရှိပြီးသားကျွန်တော်တို့ကဒီပေါ်မာသာလောပဲလိုတာနော်ကျွန်တော်တို့ပြည်တော်စုအတွက်ခြေခံဥပဒေတစ်ခုပဲလိုတာပြည်နယ်တွေကသူ့အနေနဲ့သူ့ပြည်နယ်အတွက်ခြေခံဥပဒေရှိပြီးသားပြောရလို့ရှိရင်ကျွန်တော်တို့ကဒီအာဏာရှင်ကြာဆုံးသွားတာ ਨੇ ဝုန်းဆိုကျွန်တော်တို့အစားထိုးဖို့အတွက် ready ရှိနေဖို့လိုအပ်တယ်ပေါ့နော်အဲ့တော့အဓိကလိုအပ်နေတာကတော့မာသာလောပေါ့နော်ဖွဲ့စည်းပုံအခြေခံဥပဒေလိုအပ်ပါတယ်တော်လိုင်းပြီးသွားရင်ကျွန်တော်တို့ဘယ်လိုဥပဒေမျိုးနဲ့ပြည်တော်စုကြီးကိုဆက်သွားမလဲဆိုတာမျိုးပေါ့နော်အဲ့ဒါလိုအပ်ပါတယ်တချို့ကတော့အဲ့ဒီအတွက်ကိုစူးစမ်းနေကြတယ်တချို့ကတော့မသိကြိုးချင်ပြုတ်နေကြတယ်ပေါ့နော်အဲ့တော့ပြောချင်တာကတော့ဘာမှကျွန်တော်တို့အာရနောက်ဆုတ်သွားစရာအကြောင်းမရှိဘူးကျွန်တော်တို့ဒေါ်လာကြီးအရွေးဟာအကောင်းဘက်ကိုပဲကျွန်တော်တို့တောက်လျှောက်ရွှေ့နေပါတယ်နော်အတားအဆီးတွေအတိုက်အခိုက်တွေနော်ကျွန်တော်တို့ကဖြတ်သန်းခဲ့ရဖြတ်သန်းရမယ့်အခက်အခဲတွေကတော့ဒါအများကြီးပါပဲနော်နိုင်ငံတကာကိစ္စတွေရောဘာတွေရောဒီလိုပဲစီးရီးယားလည်းအာဆက်ကိုနော်တချို့ဆိုရင်လည်းဒါထောက်ခံတာပဲနော်ရုရှားတို့ကတော့ဆိုဒါအတီလင်းထောက်ခံတာလက်နက်တွေတော့ပေးထားတာနော်အဲ့လိုကောင်မျိုးတော့ဒီကနေ့ထွက်ပြေးရတယ်မရောက်နိုင်ပါကောင်မှုလို့နော်မရောက်နိုင်ပါကောင်မှမဟုတ်ဘူးနော်ကျွန်တော်တို့ဒီအချိန်မှာကျွန်တော်တို့တော်လိုင်းရအောင်ကိုအောင်ပါပါဗျာเนาะအဲ့တော့စိတ်ဓာတ်မကြတယ်လို့ပြောချင်တာအဲ့တော့ဒီနေ့ကျွန်တော်တို့တော်လိုင်းရဲ့အရွေးရပါဘောเนาะအားရစရာလေးကြီးပါပဲအဲ့ဆိုတော့ကျော်မျိုးမင်းရဲ့ရင်နွေးပြစ်လေးတွေပေါ့เนาะကျွန်တော်နားထောင်ကြည့်အောင်เนาะအဲ့အဲ့ချိန်မှာသူကယတဆုံးပါတယ်ကန္နာဆုံးပါတယ်ပေါ့เนาะအားလေးကျွန်တော်နားထောင်ကြည့်အောင်ကျွန်တော်အိမ်တော့ပစ္စည်းလေးခိုးခံလို့ကျွန်တော်အိမ်မှာဓမြတိုက်ခံလို့ပါဆိုရဲသွားတိုင်ရဲကကျွန်တော်တို့အမှုဖွင့်ပေးတယ်ထင်လို့လားရဲအမှုဖွင့်ပေးတယ်ထင်လို့လားဖွင့်ခြင်းဖွင့်တယ်မဖွင့်ခြင်းမဖွင့်ဘူးဖွင့်လို့ရရင်ရတယ်မရရင်မရဘူးရတဲ့ဟာတွေမှာရရင်မရတဲ့ဟာတွေမရဘူးဆိုတော့ရဲတွေအမှုဖွင့်ပေးမှုပုံစံကလည်းနည်းနည်းလေးတော့လွဲနေတယ်လွဲနေတယ်တချို့ကိစ္စမှာတော်တော်လွဲနေတယ်ဖွင့်ခြင်းတဲ့ဟာကျရင်လွဲလူကောက်ဖွင့်ပလိုက်တာဖွင့်ခြင်းတဲ့လွဲလူကောက်ဖွင့်ပလိုက်တာအော်မဖွင့်ခြင်းတဲ့ဟာကျရင်လည်းဝေးလေကြောင်လုပ်လိုက်တာအဲ့တော့ဒီလိုမျိုးအမှုတော်ဖွင့်မပေးမှာတော့ခမရကိုယ်အိမ်မှာဓမြတိုက်ခံရတာလူရက်ခံရတာချိန်ချောက်ခံရတာတွေကိုလို့ကျွန်တော်တို့ပြည်သူလူထုကဘု து ကိုတိုင်တရမှာလဲဘု து ကိုကျွန်တော်တို့ကဟိုဘု து ကိုကျွန်တော်ယုံကြည်ပေးရတော့ဘာဟုတ်တယ်ဘုဖြစ်နေရန်ကုန်မန္တလေးနေပြီးတော့အစရှိမြို့ကြီးတွေမြို့ပြအကြီးကြီးတွေမှာတော့ကိုယ်အိမ်မှာဓမြတိုက်ခံလို့ချိန်ချောက်ခံရရင်တော့ရဲသွားတိုင်ရင်တော့ရဲက action ယူမှုအပိုင်းမှာလောဝပေါ့ရောနေတယ်အခုကဘာလို့ဆိုတော့ခမရအခုကျွန်တော်ပဲထားပါတော့ကျွန်တော်လူပြောက်ကကျွန်တော်ချင်းချောက်လို့ကျွန်တော်သွားတိုက်ပဲရဲမဖွင့်ပြီမဖွင့်ပြီကဲတိုက်မဖွင့်ပြီတော့ကျွန်တော်ဘာလို့အောင်မသိဘူးချင်းချောက်တဲ့ကောင်ကိုပဲကျွန်တော်ပြန်ချောက်နေတာထပ်ပြီးတော့ဟိုကောင်ကမင်းကသွားတိုက်ဟုတ်လားအေးမင်းကတကယ်သေတော့ကွာဆိုတော့ဖြစ်သွားတာအဲ့ဒါတိုက်ပြီမှာအဲ့ဒါဆိုရင်တရားဝင်လူစုမွေးပြက်ပြားတယ်ပြက်ပြားပြီဆိုတော့လည်းခမရအဲ့တိုက်ကြီးကဘာမှအုပ်ချုပ်လို့မရတော့တိုက်တရားဝင်လူစုမွေးကြီးကိုပြက်ပြားအောင်အောက်ခြေမှာရှိတဲ့ထွေအုပ်တို့ရဲတို့ကမလုပ်သင့်ဘူးရဲရဲပြောမယ်ရဲရဲဘက်ကလည်းပြန်ပြောကြမှာပေါ့ဗျာအာခမရလည်းဗျာဒီလောက်တက်နေဖြတ်နေရကျွန်တော်တို့အသက်ခံနေရကျွန်တော်တို့လုံခြုံမှုဘူးသူကကောက်ပဲဆိုအဲအဲ့လိုကြီးပြောရင်တော့အဲ့ရဲပြောတဲ့ရဲရှိရင်တော့အဲ့ရဲကိုကျွန်တော်ဘာမှမပြောတော့ညီလေးရဲ့သို့မဟုတ်အကိုရဲ့ယူနီဖောင်းလေးချက်လိုက်ပါတော့လားမဝတ်ပါနဲ့တော့လားယူနီဖောင်းပေါ်တဲ့ရဲလည်းမလုပ်နဲ့တော့ထွက်လိုက်ပါတော့လားဘာလို့ဆိုတော့ပြည်သူရဲတပ်ဖွဲ့လေပြည်သူရဲတပ်ဖွဲ့လေငါမြင့်ငါဆိုင်ကျင်တဲ့တပ်ဖွဲ့မှမဟုတ်တာပြည်သူရဲတပ်ဖွဲ့လေပြည်သူလူထုတွေဖွဲ့ထားတဲ့တပ်ဖွဲ့ရဲတပ်ဖွဲ့လေပြည်သူရဲတပ်ဖွဲ့ကပြည်သူလူထုအတွက်တော့တာဝန်ထမ်းကောင်းမှာမဟုတ်ဘူးလားအဲ့တော့ဗာကျွန်တော်တို့တော့တည်သွားရင်ဘယ်နဲ့လုံနေတယ်ပေါ့ညာအဲ့ဒါကနိုင်ငံတော်ကလုပ်ပေးမယ်ကိစ္စကျွန်တော်တို့ပြည်သူနဲ့မဆိုင်တော့ဘူးလေအေးအဲ့ဒါစနစ်ပဲဂျုံမျိုးမင်းอ่ะเนาะစနစ်ပဲမင်းတို့ကိုမင်းတို့ပြည်သူဆိုတော့မင်းတို့កောင်တွေကွာမင်းတို့ဘောမားတွေကိုเนาะရဲတွေကကာကွယ်ပေးဖို့အတွက်ဆိုတာကအေးမင်းတို့အခုမင်းတို့ထောက်ခံနေတဲ့မင်းတို့အစိုးရလို့អော်နေတဲ့မင်းတို့မထားတဲ့မင်းတို့ငုံထားတဲ့เนาะဘိုးကြီးอ่ะလိုအပ်တဲ့ facility ကိုဒီရဲတွေကိုပေးနိုင်မှာသူတို့ကလည်းမင်းတို့ကိုပြန်ဆောင်ရှောက်နိုင်မှာပေါ့သူတို့အသက်ကိုတော့သူတို့ဖတ်နေထုတ်ထားရတဲ့ဘဝမှာမင်းတို့ဘယ်လိုလို့ဆောင်ရှောက်မလဲဟမ်အဲ့ဒါစနစ်ပဲကွာနော်မင်းတို့ဘာကရှိသမျှဟာသူ့အိတ်ကတ်ထဲပဲထည့်မှာမင်းအခုရဲတွေကငတ်ပြတ်နေဟိုမှာနေစားဆောင်ရဲပို့ဆူပို့ဆူနော်ဒါစားလည်းမရဘူး
ရိတ်ခါလည်းမရအောင်အဲ့လိုဘွားမျိုးနေမင်းတို့ဘယ်လိုလုပ်ကာဝယ်ပြီးမလို့ဒါအောင်မင်းတို့နားလည်ဖို့လိုတယ်နော်အဲ့တော့မင်းတို့မထားတဲ့ဘွားကောင်းသလားမကောင်းသလားပေါ့နော်မင်းတို့ငုံထားတဲ့ဘွားကောင်းသလားမကောင်းသလားပြန်ဆန်းစစ်ဖို့တော့လိုအပ်တာပေါ့ကွာဒီကောင်းလေးလည်းအသက်နဲ့ပဲလေဟမ်သူတို့မှာကောင်းမွန်တဲ့လက်နက်တွေရှိရမယ်ဟုတ်တယ်မလားအင်အားနော်ရဲအင်အားမင်းတို့ပြည်သူတွေစောင့်ရှောက်ဖို့တို့မှာတို့ရဲ့အင်အားကနော်မျှတမှုရှိရအခုအင်အားကနည်းနည်းလေးရဲစခန်းမှာအင်အားနည်းနည်းလေးနဲ့နော်ပေးထားတဲ့ facility ကြတော့တနတ်တည်းကဟုတ်ဘိုးတော်ဦးမင်းလက်ထက်ကတနတ်တည်းနဲ့ဟာလားအော်မင်းတို့ဘယ်လိုလုပ်စောင့်ရှောက်နိုင်မလဲတို့ကူတော်တို့အနိုင်နိုင်စောင့်ရှောက်နေရတာနော်တို့အသက်မသေအောင်တော့မနေပုံရှုကွက်ရှုနေနေရตั้วไม่ပြောပါနဲ့ရဲတွေကိုเนาะตั้วไม่ပြောနဲ့မင်းဘာဟုတ်လားပြောဒါပေမဲ့ခတ်တော့ခတ်ပါတယ်မင်းတို့ကအဘောက်ပြောလိုက်လို့ရှင်ငုံနာတဲ့ဘောကပြုတ်ကြပါမှာအဲ့ကြရင်မင်းကအစွဲအစီခံအောင်မယ်เนาะအဲ့ဒါလည်းမင်းတို့အတွက်ကြောက်ရသေးရဟုတ်တယ်မလားเนาะမီဝါယာရှော့လို့သာပြောတာပါဗျာရန်ကုန်ကမီမှန်တာမှမဟုတ်တော့เนาะအဲ့ဒါမီမှန်တာမှမဟုတ်တော့ရန်ကုန်တို့မန္တလေးတို့မီမှန်တာမှမဟုတ်တော့ခင်ဗျာကျန်တဲ့နေပြည်တော်ကမမှန်တမှန်ရေမီနေပြည်တော်ခင်ဗျာတချို့နေရာတွေမှာသာ24နာရီမီတစ်ချက်မှမပြတ်တာတချက်ကလေးတော့မပြတ်တာတချို့နေရာတွေနေပြီးတော့เนาะဒါပေတချို့နေရာတွေမှာတော့ပြတ်ပါတယ်ဗျာပြတ်ပါတယ်ကျွန်တော်ကိုလေးပါကျွန်တော်ကိုလေးပါတချို့နေရာတွေမှာပြတ်ပါတယ်ဗျာကျွန်တော်အမောင်နဲ့ကိုတို့ထိုင်ရရက်တွေလေးရှိခဲ့ပါတယ်ဗျာပြတ်ပါတယ်ခင်ဗျားတို့ကခင်ဗျားတို့ကနေပြီးတော့ဆိုမီတစ်သိန်းလုံးတစ်သိန်းလုံးလာတာမီကမပြတ်တတ်လာတယ်လို့ခင်ဗျားတို့ကထင်တာဟုတ်ဗျာပြတ်ပါတယ်ဗျာเนาะမပြတ်တဲ့နေရာတွေတော့ရှိပါတယ်ဗျာပြတ်တဲ့နေရာပြတ်ပါတယ်အဲ့တော့မီကတော့ပြတ်နေဦးမှာပါပဲဗျာဘာလို့ဆိုဒီအချိန်မှာမီထုတ်လုပ်တဲ့တော့ရက်လက်စမီထုတ်လုပ်တဲ့တော့ရောချနေတယ်တဲ့စီဝင်ကြီးထဏလည်းဘာမှမလုပ်နိုင်တော့မင်းအဲ့ဒါပဲဟဲ့ကောင်ရင်နော်အဲ့ဒါပဲမင်းဗမာလူမျိုးအချင်းချင်းတော့မှာနော်မင်းတို့ဒန်းတို့အခွင့်အရေးမရဘူးမလားအေးဒီကနေ့ဒေါ်လာကြီးကအဲ့ဒါပဲအဲ့ဒီဒန်းတို့အခွင့်အရေးရဖို့အတွက်လုပ်နေတာဒီဒေါ်လာကြီးကမင်းအခုတမျိုးတည်းနေတာနော်မင်းလည်းဗမာလူမျိုးပဲမင်း24နာရီမပြတ်တဲ့ကောင်နေလည်းဗမာလူမျိုးပဲဒါမှမင်းတို့ဒန်းတို့အခွင့်အရေးမရဘူးအေးငါတို့ဒီဒေါ်လာကြီးကအဲ့စနစ်ကိုတိုက်ပြတ်နေတာပဲကြုံမျိုးမင်းอ่ะမင်းဒီလောက်မင်းအထူးထောင်းခံနေရတာလေမင်းอ่ะမမှတ်ဘူးသိလားเนาะနားကောင်းမှမသိเนาะအစင်းစားကြည့်ပေါ့ကွာမင်းတို့ဗမာလူမျိုးအချင်းချင်းတော့မှဒါမင်းဆိုရင်ဒါမင်းစစ်တပ်ကမင်းအတကုံလော်ပေးနေတယ်ကောเนาะတကုံလော်ပေးနေတယ်ကောဒါတော့မှမင်းမိ24နာရီမရဘူးတကယ်ဟောရတဲ့ကောင်နေရတယ်တဲ့အဲ့လိုရှိတယ်အဲ့တော့မင်းစဉ်းစားကြည့်ပေါ့ကွာတိုင်းသားတွေပုံမှာဆိုလို့ရှိရင်ဘလောက်အထိအနိုင်ကျင့်မလဲဆိုတာအဲ့ဒါပဲကွာနော်ဒီကနေ့တိုင်းသားတွေတောင်းဆိုနေတာတိုင်းသားတွေလိုလားနေတာလဲဒန်းတူခွင့်ရေးပဲဘယ်ကောင်းမှမင်းကောင်းတလုံးပူတာစရာအကြောင်းမှမရှိဘူးသူကသူဘာကောင်းကြီးဖြစ်ဖြစ်မင်းစစ်တပ်တရားထွက်သွားအဲ့ကောင်အယက်သားပဲပြည်သူပဲအတူတူပဲဒါမင်းတို့အဲ့လိုခံစား권ရှိတာမရှိဘူးမင်းတို့ဘာကောင်းမှမဟုတ်ဘူးမင်းတို့မျက်စိတဲတော့မရှိဘူးအဲ့ဒါပဲဒန်းတူခွင့်ရေးဆိုတာမင်းနားလည်အောင်ကျိုးစားအိုက်ကောင်ရယ်နော်ဒန်းတူအခွင့်ရေးဆိုတာအဲ့ဒါဒါတေးသေးလေးပဲရှိသေးတယ်။ဒါပြည့်စင်မီးပေးတဲ့ကိစ္စပဲရှိသေးတယ်။မင်းကြံနဲ့မင်းအခွင့်ရေးတွေတော့ပြောမနေနဲ့တော့။နော်ပြောမနေနဲ့တော့မင်းတို့ရှင်လို့ကိုမရ။အေးငါတို့တော်လိုင်းရဲ့အဲ့စနစ်ကိုတိုက်ရင်။အဲ့ယွန်စရာကောင်းတဲ့စနစ်ကိုငါတို့တိုက်ရင်ဒါပဲရအောင်။ပိုလိုပက်လက်တွေဖြင့်လို့သူကဘာမှမလုပ်နိုင်ဘူး။လုပ်နိုင်တဲ့အစီအမံလည်းမရှိဘူး။ဘာမှလည်းမရှိဘူးပြီးတော့မိကမီတာကသာတိုးကောက်လိုက်တာအေးသေးပေါ့မီတာကသာတိုးကောက်လိုက်တာမိကလည်းမမှန်ဘူးခံလေမီတာကလည်းတိုးသာကောက်တော့မိကလည်းမမှန်ဘူးမမှန်တဲ့အပြင်မှာမှဟိုလာခြင်းတဲ့ချိန်လာတယ်မလားခြင်းတဲ့ချိန်မလားပြက်ခြင်းတဲ့ချိန်ပြက်တယ်ပြက်ခြင်းတဲ့ချိန်ပြက်ဘူးတာဝန်လည်းမယူဒီနိုင်ငံမှာခင်ဗျားဘယ်လောက်ကောင်းလဲမှတ်လဲဒီနိုင်ငံမှာအလောလောရတာဘာကောင်းလဲသိလားဒီနိုင်ငံကတချို့ကုမ္ပဏီတချို့ဝိုင်းတွေကဘာကောင်းသွားလဲသိလားတာဝန်ယူစရာမလိုတာဝန်ခံစရာမလိုတောင်းမှန်စရာမလိုရောကြီးပေးစရာမလိုဖြစ်ချင်တာဖြစ်လို့ရတယ်အေးဖြစ်ချင်တာဖြစ်လို့ရတယ်ဒီတိုင်းမှာကျွန်တော်ပြောနေခင်ဗျာမီးလဲကောင်းကောင်းဖြစ်နိုင်ဘူးအင်တာနက်ကုမ္ပဏီလည်းဒီတိုင်းပဲဖုန်းလိုင်းကုမ္ပဏီလည်းဒီတိုင်းဒီတိုင်းပဲဘာမှမပြူနော်ပြီးတော့နှိပညာကုမ္ပဏီလည်းဒီတိုင်းပဲဘာမှတာဝန်မယူတာဝန်လည်းမခံဘူးတောင်းလည်းမတောင်းပါဘူးတောင်းမှန်ကောင်းမှလည်းမသိဘူးဘာဝိုးမှသူတို့မှလူတွေပေါ်မှာလေးစားမှုမရှိကိုယ့်ကစတမာပေါ်မှာလေးစားမှုကစတမာပေါ်မှာလေးစားမှုလည်းမရှိဘူးမင်းအဲ့လို public ကို service ပေးတဲ့အရာတွေပေါ့တစ်ခုခုပေါ့ကွာအခုမီးပဲဖြစ်ဖြစ်အင်တာနက်ပဲဖြစ်ဖြစ်မင်းသူများနိုင်ငံမှာမင်းတွားကြည့်ကြည့်မင်းဒီနေ့အဲ့သူ internet ပြတ်သွားတယ်ကွာဒီနေ့ဒါမှမဟုတ်လျှက်စစ်မီးပေါ့ကွာတခုခုပေါ့ကွာအစိုးရကနေပြီးမှ service ပေးထားတဲ့အရာမင်းဖုန်းဆက်ကြည့်လိုက်ချက်ချင်းလာပြန်တယ်အဲ့ဒီအဲ့ဒါပဲမင်းတို့ကြွားတယ်ဆိုတာဟိုကလူတွေကလူလိုနေရတယ်နော်မင်းတို့အခုနေနေရတဲ့မြန်မာပြည်ကလူတွေကလူလိုမနေရဘူးအနိုင်ကျင့်ခံရတယ်တောင်းပေါင်းဆောင်ကအနိုင်ကျင့်ခံရတယ်
ပတ်စံရှိလေအနိုင်ချင်းတွေပဲဘာမျက်ခံနေရမှာလဲလောကဆက်ပြောမင်းရဲ့ဝေဒနာလေးတွေအခင်ဗျာအဲ့ဒီတိုင်းကြီးကလှုပ်ချင်တယ်လို့ဖြစ်ချင်တယ်ဖြစ်ဟိုဘာလို့ဆိုဘာခေါ်လို့ဆိုတကယ့်ကိုဘာလဲမင်းမဲ့ဇီးရိုက်ကြီးကိုဖြစ်နေလှုပ်ချင်တာလှုပ်ပြီးတော့တာဆိုတော့နော်အဲ့လိုဖြစ်နေတယ်အဲ့တော့တော်တယ်လီဖုန်းနဲ့လည်းအခုဖုန်းပြောလို့မကောင်းဘူးပြည်သူတောင်းမှန်တာတစ်ချက်တောင်းမတောင်းမှန်ဘူးတောင်းမှန်ရင်တော့စာလေးနဲ့တောင်းချင်တောင်းမှန်ချင်သလိုမတောင်းမှန်ချင်သလိုစာလေးနဲ့ခါလို့ဒါပေမဲ့မသေးချဘူးအော်တယ်လီဖုန်းနဲ့ internet line တွေရောဘာလို့ internet company တွေတက်ချင်တယ်တက်ပတ်တက်ချင်တယ်တက်မယ်ဆိုရင်ချက်ချင်းရောက်လာတယ်ပြင်မယ်ဆိုရင်မရောက်လာတော့ဆိုတော့အဲ့လိုမျိုးနေနော်တခါပါကြီးတော့ကျွန်တော်ဆိုခုဒါစာပါတစ်ခုအပ်ထားတယ်ကောမဒီကူမှာအရားကျွန်တော်ရဲ့ NSS server ဆိုရင်ကျွန်တော်ကြုံလို့ထည့်ပြောဦးမယ်ကျွန်တော် NSS server ဆိုလို့ရှိရင် NSS my.com ဆို server ဆိုရှင်ဟို my day ရဈေးသက်တာလေဈေးတင်တယ်ဆိုလို့ကျွန်တော်ကတော့အပ်တာအင်းတမင်ကုန်များဒုက္ခပေးနေလားမသိဘူးသူတို့အပ်ပြီးမှမြင်ကုန်မမြင်ရတော့တာပတ်သက်လာကုန်ကတော့တာဝန်လည်းမယူတာဝန်လည်းမခံဘူးတာဝန်လည်းမတောင်းပါဘူး my day ကုန်မလို့ကြောင်မျိုးငယ်ရှင်တွင်ဖြစ်နေဒီအဲ့ကျွန်တော် server ကိုဝယ်ဝယ် server အပ်တာကျွန်တော်ပတ်သက်လာယူသွားတာတာဝန်လည်းမခံဘူးတာဝန်လည်းမတောင်းပါဘူးအကျဉ်းချင်းခါခါပြက်တာအခုခင်ဗျားတို့ NSS ကိုဝင်ကြည့်လို့ရှိရင်ပြဿနာတက်နေမှာအဲ့ဒါ my day company ကကျွန်တော်တို့ဒုက္ခပေးနေတာကဲကျွန်တော်ဘာမှလုပ်ရတော့ပတ်စံလည်းပြန်ပြီးတော့ LMN အောင်တောင်းလည်းမပေးဘူးဒါပေမဲ့စောက်ခွေးလည်းမစားဘူးကျွန်တော်တို့အဲ့လိုလုပ်တာဟိုလူမိုက်တူပဲလူမိုက်လူရန်ကားတွေ my day အဲ့ကျွန်တော် my day မသုံးဘူးဆိုတဲပေါ်တာ my day မသုံးဘူးကျွန်တော်အခုကျွန်တော် my day ကျွန်တော်စင်ကတ်ထဲမှာ my day တခါတော့မထည့်ဘူးအစားတွေကအယုံကြည်မရှိလို့မထည့်တာအခုလည်းမထည့်တာအမှန်သွားတယ်အခုကျွန်တော်က website server တော့ဒါကျွန်တော်လိုအပ်လို့ပြည့်သုံးလိုက်ပြီးတာ MLA တခါတဲ့စုတ်ကြတာလို့ကျွန်တော်အဲ့ကျွန်တော်ကပုံနဲ့ပြောတာမတော့ဒါပေမဲ့ကျွန်တော်ဒီလူတွေကိုကြည့်ပြီးတော့ဗာတွေးမိလို့ဆိုတော့ဒီလူတွေကတကယ်လူမိုက်လူရန်ကားတွေလိုပဲခင်ဗျာဘာမှပတ်စံလည်းမဟုတ်ဘူးတာဝန်လည်းမခံဘူးပြကျွန်တော်ဟာကျွန်တော်က customer တော့သူတို့လေအဲ့ဒါကျွန်တော် server ကြီးကျွန်တော်အပ်ထားတာ server database တို့သူအပ်ထားတာဟုတ်ကျွန်တော် host တွေပါတယ်အပ်ထားတာအဲ့ဒါဆိုတော့ကျွန်တော်အပ်တာမဟုတ်ကျွန်တော်နိမိတ်ကုမ္ပဏီကနေပြီးတော့ဒီကောင်ကတော့ဈေးသက်တာလေဆိုတော့ choice လုပ်ပေးတာစက်တာတို့ဓာတ် choice လုပ်ပေးတာပြီးတွင်းမှာပြပလန့်အိုင်လည်းကျွန်တော်မခံဘူးလို့အပ်ပေးတာအဲ့မှာပြဿနာတက်ရောအကျဉ်းချင်းခါခါပြက်တယ်ခင်ဗျာတာဝန်လည်းမခံဘူးတောင်းလည်းမတောင်းပါဘူးတောင်းမှန်အောင်မှလည်းမသိဘူးโอ้สิ่งมะกองโอ้อานามีจองแล้วไม่เปียวครับเนี่ยลุกไปขึ้นเลยลุกไปเลยไม่ลุกไปขึ้นเลยไม่ลุกไปปิดท่าล่ะบะลอกซูเลยมายายมายายเลยซะบะลอกมายายเลยซะมายเด้โอ้อินเทอร์เน็ตไลน์นี่ปิดเลยดิมายเด้ดิมาต้องมันลุกไปขึ้นไปไม่ขึ้นครับเนี่ยบะเลยมายเด้อ่ะบะลูจี้อ้าโกดิมายายเนี่ยนะฉันไอ้หลูไม่มีนะบะเลยมายเด้อ่ะบะโอ้อบัวลูจี้ดิเนี่ยไปเลยสุมายายเนี่ยล่ะฉันน้ําไม่ได้ป่าวมายายเนี่ยไอ้หลูมายายเนี่ยใส่ได้ชื่อล่ะเฮ้กองเฮ้กองเฮ้กองมึงบ้องงงน่ะล่ะไม่ปยุ่มจะเซินเนาะปยุ่มจะว่าให้มึงแอนเดียชื่อเฮ้กองအဲပြန်ပြီးတော့မင်းပြင်ပြောပြင်ပြောကျွန်တော်မသိဘူးတော်တော်ဆိုးတယ်ဗျာတော်တော်ဆိုးတယ်အဆိုးရည်လို့အဲ့တော့ဒီတိုင်းမှာဘာမှအမှခံချက်မရှိဘူးဘယ်သူမှလည်း professional မရှိဘူးဘာဖြစ်နေလဲဆိုတော့အကုန်လုံးကဟိုအမိချက်မိစားခေါင်းချက်ခေါင်းစားပေါက်လို့ပဲစားမျိုးတွေဆင်းလာတဲ့အတိုင်းပဲတကယ်ဟုတ်ဗျာအောက်ပေါ်ကောကျွန်တော်ကြားရတာပေါ့နော်ရန်ကုန်မှာတဲ့မီးလည်းမမှန်ဘူးတဲ့ရေလည်းမမှန်ဘူးတဲ့ပေးခြင်းတဲ့ချိန်ပေးတယ်တဲ့ဒါပေမဲ့ပေးတဲ့ဟာကျတော့ share ပေးတာတဲ့ဗျာ share ပေးတာတဲ့share ပေးတာတဲ့ဘလို့ share ပေးလဲဆိုတော့ကဗျာပို့ရင်ပြောရင်လျှက်စင်မီးကိုတချို့နေရာတွေကိုပေးထားတာဘလောက်တော့ပေးထားရတယ်ထင်တယ်။တချို့နေရာတွေဆိုမီးမပြတ်တမ်းပေးတဲ့နေရာတွေရှိတယ်။မပြတ်တမ်းပေးတဲ့နေရာတွေရှိတယ်။မပြတ်တမ်းပေးတဲ့နေရာတွေရှိတယ်။နော်လျှက်စက်ကမပြတ်တမ်းပေးတဲ့ဥပမာဆိုကြပါစို့ဗျာ။အာရခိုင်ကဗိုလ်ချုပ်ကြီးအင်းသားဗိုလ်ချုပ်မှုကြီးတန်းရွှေရဲ့မိသားစုတွေ။ဦးတန်းရွှေမိသားစုတွေအဲဦးသိန်းစိန်တို့မိသားစုတွေရှယ်ရတယ်တဲ့။ဟိုဗာလဲကဗိုင်းဘီလာဆိုလားအဲ့ဒီထဲမှာဆိုရှယ်ရတယ်။ဟာခင်ဗျာတစ်ခါမှဖြစ်ဘူးဆိုလားပဲ။ဗာကိစ္စအဲ့ဒါပတ်စံလည်းတော့မကောက်ပါဘူးလေ free ရဲ့ FOC ရဲ့ဩအဲ့လိုလေရှိတယ်အများကြီးပဲနော်ခင်ဗျာအဲ့လိုတချို့နေရာတွေတချို့လူတွေကပါစားပေးခဲ့ပြီကျွန်တော်ပြည်သူတွေကတင်ကြုံခံရတယ်မီတာကလည်းမချိမဆန်နေပူပေးရတယ်ကျွန်တော်ပြည်သူတွေလိမ့်မိခံရတယ်ဟာခင်ဗျာကျွန်တော်ပြည်သူတွေကလေဘာဖြစ်နေလဲဆိုတော့လေဟိုဘက်ကထိုးတယ်အင်းဒီဘက်ကထိုးတယ်အင်းဟိုဘက်ကဆော်တယ်အင်းဒီဘက်ကဆော်တယ်အင်းလေကျွန်တော်ပြည်သူအလဲကောင်းနေပြီးအင်းငယ်နဲ့အင်းငယ်နဲ့ပဲခံရရကျွန်တော်ပြန်တွေးကြည့်ဒီတိုင်းပြည်မှာဟိုအာဏာရပြီးအုပ်ချုပ်တဲ့သူတွေကလည်းခင်ဗျာပွင့်လည်းပြောရင်ဟိုပြည်သူမျက်နှာကိုကြည့်တယ်လို့ဆိုပြောတာပဲဒါပေမဲ့တကယ်ကြည့်လားမကြည့်လားကျွန်တော်တို့ဘာပေးတာနဲ့မတိုင်းလို့မရဘူးကျွန်တော်မတိုင်းစရာပေးတာလည်းမရှိဘူးတွားတိုင်းရင်လည်းနင်းထိုင်နေအဲ့ဒါကျွန်တော်ကနင်းထိုင်နေတဲ့တသက်သမဲ့တခါဟောပြုံးမယ်ဟိုအားလုံးတော့လိုက်နေရအောင်ကိုယ်လည်းကြိုက်ဘူးသူမှအမှခံပြောမဟုတ်ဘူးဆိုတော့မကောင်းဘူးတိုက်ပြီးရအဲ့တော့ဒီတိုင်းမျိုးအဲ့တော့ကျွန်တော်ပြည်သူလူထုကခင်ဗျားတို့ပြည်သူလူထုတွေလည်းဘာလို့အောင်လဲဆိုတော့တတ်နိုင်သမျှကိုယ်သာကာဝယ်ဆောက်ရှောက်ပါခင်ဗျားတို့သူကကာဝယ်ဆောက်ရှောက်ပြီးတော့မဟုတ်ဘူးအေးတိဗောကျောင်းမျိုးမင်းရမင်းတိဗောနော်အာမင်းတိဖို့လိုနေပြီနော်မင်းတော့ခံနေရတာပေါ့မင်းမတိသေးဘူးဆိုတော့မင်းကတော်တော်ညံနေတယ်ပေါ့မယ်နော်ဟုတ်တယ်လေမင်းမောင်တန်းချေလေးလူပဲမင်းပြည်သူပဲဟုတ်တယ်မလားဦးသိန်းစေလေးမင်းပြည်သူပဲဒါပေမဲ့မင်းတို့လည်းကောင်းတလုံးသားတယ်မင်းတို့လည်းပို့ပြီးခွင့်ရေးယူထားတယ်အေးအဲ့လိုပဲတခြားမင်းဗိုလ်ချုပ်တွေလည်းသူတို့ရဲ့အတိုင်းအဝန်းနေရာလည်းအဲ့လိုပဲမင်းအခွင့်အရေးတွေပို့ယူထားမှာပဲမင်းဒါလျှက်စစ်ပြီးပဲရှိသေးတယ်မင်းကြံတဲ့ကိစ္စတော့မင်းပြောမနေနဲ့တော့နော်မင်းတို့ကောင်ကြီးအနာကိုလာမကန့်နဲ့မင်းတို့အနာကိုကတ်လို့ကိုမရအဲ့ဒါပဲကွာငါတို့အာနာရှင်မလိုချင်ဘူးဆိုတော့အဲ့ဒါပဲတန်းတို့ခွင့်ရမရလို့ငါတို့အာနာရှင်ကိုမကြိုက်တာ။ဒါပေမဲ့မင်းတို့ကကြိတ်မိပြီးခံဖို့အတွက်
You know, Jake and Iwoka? Can you know? I don't know. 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 Leong pi gua le pi do pi da le pi do le, belu pi ni le jono mesti ikut. Kena, ah ni lah ni lah le. Papa le awak kan dah tu je, ah. Ahi papa le awak kan dah biar. Ahi mah, ah mah dekai jiga dia le. Tapi ni, time buat sedui mah. Channel dia di mah pi pi kat bica ni. Dan ayah le kau ni si, sana ikan malau le kau ni. Ama pi ada dah. Eh dah, time sana jauh jitu kulong jiu. Belu biar awak dah kan, nak taka. Naya no se, mario operation le tua biar. Kuni ke dia malau ni, malau ni. Guru malau ni dia, di nyari. Mana panam dia. Soro, ane ni lah ni lah. Okay, kalau ane pada video mah, dulu bomari, ya gua mah bayi thale soro. Ane gua ni, no, tahun sih jadi luji ni, tiga ayam sah bi season ni cari pilu ni, senpi melu jomji bare ni. Tapi lu ni, ane jadu aje nama ni, yamaka lasu lu pi mah mah hoba u ni. Kalau napa ka gua ni, setui gua piang sih bi pi de dua jam mulu. No, napa ka? Nau bayi nai sejana aja gua, macam mana nua u ni? Alah, boh mari jago mah. Ada apa sih jira le sarapu wa, no? Eh, alup cedah wabi, no? Jomu me, kulo suri no jalo wabi, no? Eh, kulo suri jalo bi, no? Tadi alo, dah jomu me sih nunjuk di wabi, no? Sih nunjuk di, di kau ni ya? Terong sa mana? Terong sa le, kau mana mesti u? Nada kau kau dua le mesti u, no? Baiknya kau terpakai long jauh dua le, di kau ni mesti di u, kau ni mesti di u. Dia utol naya kau mana mesti u? Tahu, anjek kaya me sura hamil di kau ni kau ni mah, aduh lu mule, aduh lu mule sih ni tu, cuma lu time dia lo, cuma apa lu mian mahu, tu lu cuma kah mah, cuma kah mah, tu lu senpi biro, dah terdahulu di kau ni senpi biro lu, dah di kau awal ni, terdahulu senpi biro lu awal ni, ah terdahulu nak suruh di kau ni mau awal mah, aduh, no, dah dia lo, okay ba, cuma tinggal muat ini terlalu apa, ah cuma mule dah jinu jeli bo, no, alam cik tu mian di mana kena.